လက်ရှိနေဦးဒေါ်လာရေးမှာရှမ်းပြည်နယ်အတွင်းရှိဒိုင်းတာလန်နဲ့ကိုင်ဖွဲ့စည်းအေအိုတွေဟာပါဝင်ပတ်သက်မှုမရှိတာကြောင့်တချို့ကအပလိုအမရဖြစ်ကာပါဝင်လာရေးကြိုးပမ်းခြင်းနဲ့တိုက်တွန်းတောင်းဆိုမှုတွေလည်းရှိလာပါတယ်ဒီတွင်ကြီးနိုင်ငံရေးလေးလာတုံတက်တူတချို့ကတော့ရှမ်းပြည်နယ်အတွင်းရှိ EOD ဟာတခြားဒေါ်လာနဲ့ကိုင်နဲ့အခြေအနေမတူညီသလိုနယ်မြေအနေထားရလဲဂရုတစိုက်လှုပ်ရှားနေခြင်းကြောင့်နှွေဦးဒေါ်လာကြီးမှာပါဝင်ဖို့ခက်ခဲတယ်လို့ပြောပါတယ်။ဒီရုပ်နိုင်ငံရှိဆိုင်မြမအရေးလေးလာတုံတက်တူဒေါက်တာလာကျော်စောကတော့ရှမ်းပြည်နယ်အတွင်းကတိုင်းဒေါ်လာနဲ့ကိုင်တွေဟာနှွေဦးဒေါ်လာကြီးမှာတဖြည်းဖြည်းပါဝင်လာနိုင်ခြင်းရှိတယ်လို့ပြောပါတယ်။ဝါစီနယ်မှာဟိုတလောတော့ကပန်းဆန်းမှာစုပြီးတော့ဆွေးနွေးနိုင်မှကြတာလေ။ဒါဟာကောင်းတဲ့အချက်ပြ။နော်။အဲ့တော့သူဆွေးနွေးလိုက်ပြီးတဲ့အခါမှာလက်နက်ကင်တိုက်တယ်သူကဆက်လက်နက်ကင်တိုက်ဆရာရှိတာဆက်တိုက်ပေါ့နော်။မေးပြီးတော့သွားပြီးဆွေးနွေးမယ်သူကသွားဆွေးနွေး။အဲ့လိုတိတ်ငြိမ်လက်ငြိမ်ရဲ့စုစုစည်းစည်းအဲ့လိုဖြစ်လာတာကောင်းတဲ့လက္ခဏာပဲ။အဲ့တော့ဒီ SSA တို့ဘာလို့လဲတဖြည်းဖြည်းစုစည်းလာနိုင်ပါလဲ။အဲသူတို့ပြောလို့ဟိုဒီတပေါင်းစုကလွယ်လိမ့်မယ်ဆိုတော့မထင်ဘူး။ဘာဖြစ်လို့လဲဆိုတော့စစ်တပ်ကလည်းအလကားနေနေမှာပေါ့လေ။သူကလည်းဂျားတွေကအမျိုးမျိုးခောက်ဆန်နေမှာပဲ။အဲ့တော့အဲ့ဒီဟာတွေအားလုံးကိုကျမတို့ဒီငငယ်ကြီးသမားတွေတော်လှန်ကြီးသမားတွေကအမြင်ချင်းချင်းနဲ့ကြည့်ပြီးဒီစစ်တပ်အားနဲ့အောင်စစ်တပ်ချင်းနဲ့အောင်အတွက်ပဲတပေါင်းစုကကြိုးစားတင်နေတယ်။အဲ့တော့တဖြည်းဖြည်းတော့ဖြစ်လာမှာပါခင်ဗျာပြောဆိုတော့ပေါ့နော်။ရှာပြီနေတယ်မကပ်ပါဘူး။အဲဒီမျိုးစုတွေအားလုံးဤပါလေဤကိုခေါ်ရစမှာအဲ့ဒီဟာတွေအားလုံးတစုတစည်းတည်းတဖြည်းဖြည်းတော့အဲ့ဒီလမ်းပေါ်ရောက်လာပါလိမ့်မယ်ထင်ပါရဲ့အဲ့လိုရောက်လာဟုတ်လဲအားလုံးကဝိုင်းပဖို့လို့ပါလက်ရှိမှာချမ်းပြေနေထားရာတိုင်းနာလက်နက်ကင်တွေဟာညမတတ်မတော်ကိုစူးစီးတိုက်ခိုက်နေတဲ့အနေထားမရှိသေးဘူးလို့နိုင်ငံရေးလေးလာတုံတက်တူဦးတန်းစိုးနံက CNN သတင်းဌာနကိုပြောပါတယ်ချမ်းပြေကမှာချမ်းမြူတာလက်နက်ကင်ဖွဲ့တွေကခွဲနေ SSPP နဲ့ RCS နဲ့ဖွဲ့ကခွဲနေပြီးတော့စုတော်စီတက်တဲ့မြန်မာပြည်နဲ့ချင်းချင်းပြန်ပြီးနေလို့တက်ခိုက်နေတဲ့အနေအထားဖြစ်နေပါတယ်။အဲလိုချင်းကြီးတော့ရှမ်းပြည်ကတော့တစီစီပြည်တက်ခိုက်နေလို့ဒီအချင်းကြီးမရှိသေးပါဘူး။ဒီဆုံးပြားကန်တန်နဲ့ဆုံးရှာနေကြတော့ညောင်သုံးဘွယ်ပါ။ညောင်သုံးဘွယ်ဆိုတာ DNA ကြီးခေါ်တဲ့ဒီကလောင်တက်ဖွဲ့နောက်ပြီးတော့ MNG ကြီးခေါ်တဲ့ကုကန်တက်ဖွဲ့နဲ့ EG တက်ဖွဲ့စီပန်းချုပ်အဲဒီသုံးဘွယ်ကတော့သူ့တွေ့ပြီးတော့စီလုံရှာမှုကြီးလုပ်နေပါတယ်။လက်ရှိအနေထားအရချမ်းပြည်နယ်မှာမြို့သားညီညွတ်ရေးအစိုးရ NUG ရဲ့ဩဇာတက်ရောက်မှုစီးရီးရလှုပ်ရှားနိုင်မှုနှေးပါနေတယ်လို့၎င်းကပြောပါတယ်။ချမ်းပြည်နယ်မှာချမ်းပြည်တိုးတက်ရေးပါတီ SFPV ချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA ဝါပြည်တွေးစည်းညီညွတ်ရေးပါတီ UWSA မြန်မာနိုင်ငံအမန်ဒီယားနဲ့မြန်မာမှုအမျိုးသားပါတီ MNDAA မြို့သားဒီမိုကရေစီမဟာမိတ်တပ်မတော် NDAA ကရှင်လူ့လတ်ရေးတပ်မတော် KIA ပလောင်ပြည်လူမျိုးရေးတပ်ဦး TNNA ဘုံမျိုးသားလူမျိုးရေးအဖွဲ့ချုပ် FNNO လောက်ဟူဒီမိုကရက်တစ်အစည်းအရုံး ADU နဲ့ပြည်သူ့စစ်စားတဲ့လက်နက်ကိုင်အဖွဲ့တွေလှုပ်ရှားလျက်ရှိပါတယ်။အဲ့ဒီလက်နက်ကိုင်အဖွဲ့စည်းတွေနဲ့ UWSA, NDAA, SSPV, RCSS, FNNO, ADU တို့ဟာနှက်ဆက်ကနဲ့ညီချင်းရေးဆွေးနွေးလျက်ရှိတယ်လို့ TNNA, KIA, MNDAA တို့ကတော့နှက်ဆက်ကနဲ့ညီချင်းရေးဆွေးနွေးမှုမရှိသေးတော့လဲတိုက်ပွဲဖြစ်ပွားမှုအလွန်နှေးပါလျက်ရှိပါတယ်။ပြည်သူ့စစ်အဖွဲ့စည်းတွေကတော့တပ်မတော်ရဲ့လက်အောက်မှာတည်ရှိထားတဲ့အတွက်ထဲတွင်စဉ်းစားစရာမလိုအပ်ပေ UWSA ကတော့လက်ရှိမြန်မာနိုင်ငံကြီးဟာဗမာတိုင်းဒေသကောင်းဆောင်နှုတ်ကြကပြည်ထနာဖြစ်ပြီးမိမိတို့ပါဝင်မှာမဟုတ်ကြောင်းတွဲဆောင်ဆွေးနွေးအဖြေရှာကြစီလို့ကြောင်းထုတ်ပြန်ထားပါတယ်။လက်ရှိမှာမြန်မာတပ်မတော်နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတချို့ဒေတာကော်ရိုက်တာ PDF ပူပေါင်းတပ်တို့ Skyline Data ကြီး၊ပကွေးတိုင်းဒေတာကြီး၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။